新年礼品阿嘎罗瓦的冰架玩意那你问你你打也看搬家不要紧行新年礼品阿嘎罗瓦的冰架玩意今晚的你呢大陆口冰架路过来就近搬家不要紧行Thank you.
မင်္ဂလာနံနက်ခင်းမှာအရှင်သူမြတ်တို့ဖျားဆရာတော်တန်ခါတော်အရှင်သူမြတ်တို့ဟာဖျားပြီတော်ဟုတ်တယ်ပါရဲ့ရှင်ဖျားဒါသမာရနှစ်2563ခုနှစ်ဂောဇာတက္ကရီ1382ခုနှစ်ဝါဇူလာဆန်း6ရက်ခရစ်နှစ်2019ခုနှစ်ဇူလိုင်လ9ရက်တနင်္ဂနွေနေ့ယနေ့နိုင်ငံတော်ပရိယတ်တိသာသနာတက်တော်တွင်ကျင်းပပြုလုပ်သောမနီတက်ကိုကျောင်းသူကျောင်းသားအောင်များ၏တတိယအကျဉ်းစူပါဝါဆုသင်္ကန်းတက်လူဝင်ဤညာသက်ပံထာဝရဆန်းပရိသေဘင်ဆိုင်တူလူရန်ဝဲသူကျွားရောက်ချီးမြှင့်အားပေးပါတော်ဆရာတော်တန်ခါတော်ရှင်သူမြတ်များဧည့်သည်တော်များဤမနီတက်ကတူကျောင်းသူကျောင်းသားများဟောင်းများပါလုံးနှလုံးစေဝန်းချမ်းမြေ့ကြပါစေတောင်းညူလူရာဆန္ဒပြေဝံ၏မျိုးဘာသာသာသနာကျူးကိုတည်ဖို့ထမ်းဆောင်နိုင်သောပုဂ္ဂိုလ်ချူပုဂ္ဂိုလ်မြတ်များဖြစ်ကြပါစေကြောင်းဆုတောင်းမေတ္တာမူတည်ရင်နှုတ်ခွန်းဆက်ကာရဝပြုပါပါ၏အရှင်သူမြတ်တို့ဖျာမလာပါဗျာအခမ်းအနားရှိစီများကိုဘုရားသခင်တော်ဟာရှောက်ချခွင့်ပြုတော်မူပါအရှင်သူမြတ်တို့ဖျာအစီအစဉ်တင်နမောတတသုံးကြိမ်ရွတ်ဆို၍အခမ်းအနားဖွင့်လှစ်ခြင်းအစီအစဉ်နှင့်ဖျားမှုရှိသောတန်ခါတော်ရှင်သူမြတ်တို့ထံမှသီလတော်မြတ်ခံယူရန်တွင်ဩဃာသကတော်ကျိုးဖြင့်ပူဇော်ကတော်ခြင်းအစီအစဉ်သောနိုင်ငံတော်ပရိယတ်တိသာသနာ့တက္ကသိုလ်မန္တလေးဒုတိယပါမောက္ခချုပ်ဆရာတော်ဆရာတော်ဒေါက်တာဗတ်တန်ဒေါက်တာဗတ်တန်တညာနာလင်္ကာရပြိမွန်တာကသီလပိပယတော်ချင်းမြင့်ခြင်းအစီအစဉ်လေးဆရာတော်တန်ခါတော်ရှင်သူမြတ်တို့အထံတော်မှာပရိတရားတော်များနာယူခြင်းအစီအစဉ်ကနိုင်ငံတော်ပရိယတ်တိသာသနာတက္ကသိုလ်မန္တလေးမှာနာယကဆရာတော်စတမူပါနှင့်မန္တလေးတက္ကသိုလ်ကျောင်းသားဟောင်းများဖြစ်ပြီးသာသနာ့ဘောင်သို့ရောက်ရှိနေကြသောတန်ခါတော်ပါ20ရုပ်အားဝါစုတင်ကန်းဆက်ကပ်လူတန်းခြင်းအစီအစဉ်ချထာဝရဆန်ပရိသေဘင်နှင့်ဆေးပရိသေဘင်လူရန်မှုတွင်ဂုံပြုမှတ်တမ်းတော်ပြည့်အပ်ခြင်းအစီအစဉ်ခုနှစ်မန္တလေးတက္ကသိုလ်ကျောင်းသူကျောင်းသားအများကြီးတတိယအကြိမ်မြောက်ဝါစုသင်္ကန်းဆက်ကပ်လူရန်ခြင်းနှင့်ရသက်ပံဆန်ဝေမီတဘင်ဆိုင်ချင်လူရန်ခြင်းအားဆရာတော်ဥတ္တမင်္ဂလဒေဝဆရာတော်ကရည်စက်ချတရားရှိမိခြင်းအစီအစဉ်ရှိအခမ်းအနားကိုဗုဒ္ဓသာသနာစီရန်တိချုသုံးကြိမ်ရွတ်ဆို၍ယုံကြည်ခြင်းအစီအစဉ်ကိုဆရာတော်တန်ခါတော်ရှင်သူမြတ်တို့မှနေစွန်းဆက်ကပ်ခြင်းဖြင့်အစီအစဉ်ပစဉ်စာချစာပင်တန်ခါတော်ရှင်သူမြတ်တို့အားဝါစုတင်ကန်းဆက်ကပ်ခြင်းအစီအစဉ်တို့ဖြစ်ပါကြောင်းဖျားရမီတော်ချီတော်ဥဖတ်ယူသည်စွာရှောက်ထားပြပြတ်ပါ၏
အရှင်သူမြတ်လူဖျာမင်္ဂလာပါဖျာအယူသေးလေးမြတ်ထားရပါတော့ဆရာတော်သံဃာတော်အရှင်သူမြတ်လူဖျာနမောတတ္တ၃ခြင်းရွတ်စုဖျာတော်၍အခမ်းအနားကိုဖြစ်လွတ်ပြီးတော်မူပါယံဖျာတည်းတော်ဂါရဝတရားရှိထား၍လေးစားစွာပန်ချားရှောက်ထားရပါမည်ရှင်ဖျာနမောတတ္တဘဂဝါတအရဟတသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတအရဟတသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတသမารီကိုပညာလုံးလုံးနဲ့ပြည့်စုံတော်မူသောဆရာတော်ဘုရားအချံတော်မှာငါးပါးသီလအရင်စောင့်ကြည့်ကြရတွေ့အပြည့်စက်အပေါင်းတို့မှာဘုရား၏ဥတော်မျက်စုံယရဏတရား၏ဥတော်မျက်စုံယရဏတန်ဃာ၏ဥတော်မျက်စုံယရဏမျက်စုံယရဏတို့မှနေမိမဆရာသမားတို့ကဟောရရနှလုံးသားမှာမျက်စုံထား၏ဩဃာတဘရောကျူးဖြင့်ညီညာဖျားပြဘရောကြပါစုရှင်ဩကာတာကာယကံဝစီကံမနောကံတပ္ပဒေါသသတိနောအပြည့်တို့ညောပါစီခြင်းအကျိုးမှာပထမဒုတိယတတိယတတိယတတိယသုံးခြင်းများပါဖျားရေနာတိယယေနသံသာယေနယေနံမြတ်တော်မူကိုအယုဟတိအလေးအမြတ်သေဆုံးကိုရှိခိုးပူဇော်ဘုညောမန်လျှော့ဘရောပါတိရှင်မယားဘရောရသောအကျိုးအားကြောင့်အပေလေးပါတတုံးပါယတိရှိပါယံမြူနာပါဝိပတ္တိတရားလေးပါသေသနာတရားမာဝရုမာအခာခတိကိလောဉ္စီဖြင့်၍မေတ္တရားဘုဒ္ဓရားဝိညာဉ်တရားတော်မြတ်ကိုကြားလို့ဤရှင်မယားဧဝံအစိတ်ဤယဘုဂ္ဂဘုဒ္ဓဓမ္မအစိတ်ဤယအစိတ်ဤယပတနာသေမီယောဘုရားအပါဒနာပါဠိလာရှိပြီနဲ့မယောကြီးစွာတခါဥနေတစ်ချိန်မြတ်ဥချသဘွဲ့မြာပံမြေမုံစွမ်းကိုလူတိုင်းရလို့များဖြင့်ကြီးကျယ်ဖွံ့ဖြိုးများမြတ်သောအကျိုးကိုပေးစွမ်းနိုင်သည့်ဘုရားအမြတ်ဆုံးယရဏဘုရားအမြတ်ဆုံးယရဏသံဃာအမြတ်ဆုံးယရဏဤယရဏမြတ်သုံးမနတ်တို့အားတတ္တကြီးညိုယိုသေးမြတ်တို့လက်ဆုံမွေးရှိဖို့သောဘုရောမန်လျော့ကတော့ကြရသောယရဏတရားပနာမကောင်းမှုကုသကံစေရနာသံဃာတော်အရှင်မြတ်တို့အားမိမိတို့စွမ်းနိုင်ရာသင်္ကန်းအစရှိသောဓာတဗဝတ္ထုအစုစုတို့ကိုတူတန်းကြောင်းဖြစ်သောဒါနကုသကံစေရနာယခုသောတိနေဇဖြစ်သောတရဏဂုံသုံးပါးနှင့်တကား၅ပါးသီလကုသကံစေရနာသံဃာတော်အရှင်မြတ်မြတ်ရုပ်ပဟောကြားလက်ခံဖြစ်သောပရိတရားတော်ကိုနာကြားကြောင်းဖြစ်သောဓမ္မတဝနာဘာဝနာကုသိုလ်ကံစေရနာဒုမတဘာတဘဝလုံးတန်တရားလုံးကစီဘူးပြုလို့အထုတ်ခဲ့ကြရသောဒါနသီလဘာဝနာကုသိုလ်ကံစေရနာဤသို့စသည်ပေါင်းအများမြတ်သောကုသိုလ်စေရနာအရရတို့ကြောင့်မိမိတို့မလိုလားမတောင့်တမနစ်သက်မမြတ်လို့အပ်သောဘေဇုရန်ဇုအန္တရာဇုကတ်ဇုဥပတ်ဇုအနောက်အရှေ့အမျိုးမျိုးဆင်းရဲဒုက္ခအမျိုးမျိုးတို့သည်ပိညာဘက်တွင်ရေမြင်လျောကြပြီးတကယ်လို့ကင်းစင်လွင့်ပြောက်ကိုစိတ်တို့မကရောက်ကြကုန်သည်ဖြစ်၍
မိမိတို့လောလောတောင်တနှစ်သက်များနှုတ်အပ်သောအသက်ရှင်ခြင်းအစင်လာခြင်းချမ်းသာခြင်းကွန်အားပလာနှင့်ပြည့်စုံခြင်းအတိအလိမ္မာညာမညာနှင့်ပြည့်စုံခြင်းဘုံတို့ကအာလူဘောနှင့်ပြည့်စုံခြင်းမယားလေးသောယာဓုကုံသိစိစိတ်ဥစ္စာသီလသမာဓိပညာတို့ကိုရရှိခြင်းရရှိပြီးသောယာဓုကုံသိစိစိတ်ဥစ္စာသီလသမာဓိပညာတို့သည်မပြုံမကွက်မပြတ်မစည်းအမျက်ပြည့်ရန်ဆက်ရှိသောကောင်းမျိုးချမ်းသာကျက်ပြည့်မင်္ဂလာခါပြာနှင့်ပြည့်စုံကြကုန်သည်ဖြစ်၍ဘုရားဆက်ရှိသောအရိယာသူတော်ကောင်းတို့မျက်မှောင်ပြုရာဖြစ်သောမချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတရားတော်များကိုထက်မြက်ပြင်းများသောအသိဉာဏ်မပင်မပန့်ချမ်းသာလွယ်ကူသောအကျင့်ပฏิပတ်ဖြင့်အရဟတဘောပေါ့ပြင်းဉာဏ်သောစွာရလွယ်ရောက်လွယ်မျက်မှောက်ပြုနိုင်လွယ်ကြသည်ကိုဖြစ်ကြပါစေ။ဆိုကြအာမန္တိ။အာမန္တိ။ဒီနေ့ကသစ္စာပြန်ဘာသာသမီးလောကတေဘဝဒီယံဒီကဒီမန္တိဒီယံဒီအာမန္တိဒီနေ့ကသစ္စာဒါနာဝေ
ရပါစေ။ရပါစေ။ဣဒံသောပုံညာ။ဣဒံသောပုံညာ။နိဗ္ဗာနတ္တ။နိဗ္ဗာနတ္တ။ပစ္စယော။ပစ္စယော။ဟောတု။ဟောတု။ဣန္ဒရနေနသဟမသင်္ဂပိယံသာရုကံဒရုံကတဝါအပမာဒေနသံပါတိ။မင်္ဂလာပါခင်ဗျာအစီအစဉ်ရဆရာတော်တန်ခါတော်ရှင်တပြည့်များအထံတော်မှာဘိတရားတော်များနာယူမှုအစီအစဉ်ဖြစ်တဲ့တွင်ဘုရားတမီတော်တို့အားတန်ခါတော်မူသောအဖြစ်ဘိတရားတော်များချီးမြှင့်ပေးပါရန်ဘုရားတမီတော်ခြေတော်ဝတ်ခိုက်ဒုတိယစွာရှောက်ထားပါလေရှင်သူမြတ်တို့များယတ ानु ဘာဝတော်ယခာເດວະດັດເຕິປິຕະນາຍາມິເສວາດຸຍົສັດດໍຣັດເຕິນິວະມາຖານິດໍທຸກຂາທຸກະຕິໂຕດໍສະພາບັນເກສີນະປະຕະຕິເອວະມາລີຄຸນຸເວດັງປະຕັນດຳມະນາມະເຫກະລະນີຍະຕະຕະທຸກະເລນະຍັນດະອັນດັງປະຣັງມິປະເນສາသက္ကောဥသုသတုသုသတုဝသောသတ္တဘုရုခဏတိမာနီပန္တုသက္ကောသတုရောသဘာရေသောသတ္တဘုကာဟုတိပန္တေတိယောသတိပကောသကပကဘောကွေသောနာနုကေရောသာသဘုရားပါစရေကေစီယေနဝေယုပရေဥပဝရေယောဒုက္ခိနောဝဖေမိနောဟောတုသဘာတ္တာဘောနုသုခိတ္တာယေကေစီပါဏဘုဒ္ဓတိတတာဝါသာဝရဝနဝသေတာဤကဝါဒီဝမဟာတ္တဝစ္စီပါတတကအနုကရူလာဒေဌာဝါဒီဝအတိချဒီဝဒုရေဝတာတိအဝိဒုရေဘုဒ္ဓဝါသံဝေဒီဝသဘာတ္တာဘောနုသုခိတ္တာနာဘရောပရာတိကိုဝေဒနာတိမိညေတာကတသိနာကေစီကာရောတနာပတိကတိညာမိညာမိညာတာဒုက္ခမိစေယမာတာယတာတိယဗုဒ္ဓအာယုသာဧကဗုဒ္ဓမနုရခေဧဝာမိသဗ္ဗဘုရေသူမာနတံဘာဝေအပရိမာဏံမေတ္တာသဗ္ဗလောကတမိမာနတံဘာဝေအပရိမာဏံဘုဒ္ဓါရဒောသပိရိယံသအတံပါဒံအဝေရမတ္တပတံတိဋ္ဌံသရံဟိတေနောဝတယံနောယဝတ္တသဝိတမေတောဧတံတိတ္တိတေယဓမ္မံဝေတံဝိဟာရမိဒမာဟုတေတေသဒုက္ခကမ္မသီလဝါဒတနေနသမ္မာနောကာမေသူဝိညာဝေတံအဘိသတုကပတေယကုဏရေတိဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိသာသနာသမ္မာနောဘုဂတောလောကဝိတုအနောတရောပိသဓမ္မသာရတိတထာဒေဝမနုသာနံဘုဒ္ဓောဘဂဝါသက္ခာသောဘဂဝါသာဓမ္မောတာနိတိကောအာကာလိကောเอหิปัตติโกโหปะเนหิโกวิสสะตังเวรีตาโหเวญจุหิตกฏิปันโนภะคะวะโตภาวกะตังโหอุสสกฏิปันโนภะคะวะโตภาวกะตังโหญายะปฏิปันโนภะคะวะโตภาวกะตังโหตามิสัยปฏิปันโนภะคะวะโตภาวกะตังโหยะติฏังสัตตาริภูมิตะยุกาติอัตถภูมิตะโหกะลาเอตัปปะกวะโตภาวกะตังโฆอาหุนิโยปาหุนิโยตะคินิโยอิสติกะระณิโยอนัตตะโญญะเขตะโลกัสสะเอวํพุทธังตระณานังธัมมังสังเกสะเตโวบะยาวาสัมมิตตังวาโลมะหาโตนายะตะติญาณํมิไปตังอวะเมกะเลนสะยอสะมะนะโมตะคุณาตะตาโตပါမေဘောဒုတ်သူပိနာအကန္တံဘုဒ္ဓတုပါဝေနဝိနာသမေတုကန္တုနိမေတံအဝမေကလင်္သရောသမနာဘောသကုဏတသာတော်ပါမေဘောဒုတ်သူပိနာအကန္တံဓမ္မာတုပါဝေနဝိနာသ
ပထမဦးစွာပါမောက္ခကျောင်းဆရာတော်ဘုရားကြီးခြံတော်သူသင်္ကန်းချင်းဆက်ကလူတန်းပြပါရန်အလူရှင်များအားဖြင့်ခေါ်ပန်ကြရပါလိမ့်ရှင်ဆက်လက်ပြီးနာယကဆရာတော်များနှင့်ပြန်တန်ရတော်အပန်း၂၀ရူအားဝါသူသင်္ကန်းဆက်ကလူတန်းပြကြပါရန်ဖိတ်ခေါ်အပ်ပါလိမ့်ရှင်
บันเดทิมานีสิวรานีวิสิกังอายตมาดานาลากันอยู่ยาวเลยเนาะแล้วเปล่าถึงงั้นลากันไปหูกันอยู่ยาวเลยอารมณ์กูถึงงั้นเลยดิเสียรถที่
နိုင်ငံတော်ပရိယတိတက္ကသိုလ်မန္တလေးမှပမောက္ခချုပ်ဆရာတော်ဗျာနေတကွာဒုတိယပမောက္ခချုပ်ဆရာတော်ဆရာတော်သံဃာတော်အရှင်သူမြတ်ကောင်းလို့ဗျာဘုရားသခင်တော်အားဤခန္ဓာအစီအစဉ်တာဝန်ပေးခြင်းအရာယနေ့သာသနာတော်အချင်းမြင့်ဖောက်မှန်ကြကုန်သောမန္တလေးတက္ကသိုလ်ကျောင်းသားကျောင်းသူများဤတတိယအကြိမ်မြောက်ဝါဆိုသင်္ကန်းဆက်တလူလမ်းချင်းအခမ်းအနား၌ယေသချအမှုမောဒနာတရားဟောကြားဟိယံအခွင့်ဧသနာတော်မူပါမည်အကြောင်းယံမိတော်ခြေတော်ဆုံးဥပိုက်တောင်းပန်လျှောက်ထားပါသည်တဲ့တော်စီဆရာတော်တန်ခါတော်အရှင်သူမြတ်အပေါင်းတို့ဗျာခရင်နေကျွမ်းရောင်းလာကြတော့မန္တလေးတက္ကသိုလ်ဆရာမမင်းနေကွာကျောင်းသူကျောင်းသားများအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနဲ့ဘုရားတို့ဟောပြောပြသမယ်ဘုရားရှင်တော်မြတ်ဘုရားဤအရိယသစ္စာတရားများကိုနားလည်နားနိုင်ရပါစေနားလည်အတိုင်းလည်သိကြပါစေသိတဲ့အတိုင်းလည်ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီသံသရာဒုက္ခကိုကျွတ်လွတ်ထွက်မြောက်နိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေလို့ရှိဟုစွာမေတ္တာပို့သပေးလိုက်ပါတယ်နော်ခင်အားလုံးဒီလိုဒီနေ့ကျင်းပပြုလုပ်အပ်နေမန္တလေးတက္ကသိုလ်ကျောင်းသူကျောင်းသားများဤပြည်ကကျောင်းသူကျောင်းသားဟောင်းလို့ပြောလို့မသုံးကြည့်ပါဘူးအလုံးဟာကျောင်းသူကျောင်းသားတွေအဖြစ်နဲ့အလေးတက္ကသိုလ်ဘာနေပညာရည်တို့တောက်ဆုခဲ့ကြတယ်ပြည်ပြည်တို့သက်ဆိုင်ရာပညာရည်အသီးသီးကိုသင်ကြားခဲ့ပြီးတော့ဒီသည်ပညာရည်တွေနဲ့လောကရည်ရာဓမ္မရည်ရာတွေကိုစီမံဆောင်ရွက်ရင်းနဲ့ဘဝတန်တရားကိုဖြတ်သန်းနေကြတဲ့ပုဂ္ဂိုလ်ဤတဏှာဖြင့်ပညာကိုစီးပူးတဲ့နေရာမှာဘဝတသက်တာလုံးသာဝရစီးပူးနေကြတာဖြစ်တယ်ပြောအခုချိန်မှာလည်းဒါကြောင့်လို့ကြောင်းသားနေပဲလို့ပြောရင်မမှားဘူးအဲ့တော့ဒီနေ့ဦးစင်ကတော်တော်ကောင်းတို့အတွင်းမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားခဲ့တဲ့ဘဝနရိန္ဒဇတ်တော်ဆိုတဲ့ဇတ်တော်တရားလေးတစ်ခုကိုအကြောင်းပြုပြီးတော့ဓမ္မအသိပညာတစ်ခုကိုပြဝင်ပေးမှာဖြစ်ပါတယ်။ဝန္ဒရိသဇတ်တော်ဆိုတာကမြတ်စွာဘုရားအလောင်းတော်ရဲ့မြောက်ဘဝဖြစ်စဉ်ကာလကဇတ်တော်တစ်ခုပါ။အဲ့ဒီဇတ်တော်လေးကိုဦးဇင်မကြာသေးခင်ကပဲဘုရားတော်ဝင်မှာဖော်ပြခဲ့တယ်။အဲ့ဒီဇတ်တော်လေးမှာမာနဲ့အကြောင်းတရားလေးတွေကတော်ကောင်းတော်ဦးဇင်တို့အခုကာလမှာအလုံးအမှန်တမ်းအကျိုးရှိတဲ့တရားတော်ဖြစ်နေတဲ့တွင်တို့ချင်းချင်းနဲ့ဘုရားကောင်းတို့မှတ်မိနိုင်အောင်မြတ်စွာဘုရားဒီတရားတော်ကိုရာဇဂျုပြီးဝိလူဝံကျောင်းတော်မှာဒီဝရကြီးကမြတ်စွာဘုရားကိုလှုပ်ကြံတဲ့အချိန်ကြီးများစွာလှုပ်ကြံတဲ့အခါမှာမအောင်မြင်ပါဘူးဒီဝရကမြတ်စွာဘုရားကိုဒီကျောင်းကျန်နေအဲ့မဲ့မအောင်မြင်တဲ့မြတ်စွာဘုရားမှာဣဗရာလုံးကြံတဲ့အတွက်ကြောက်ရွံ့ထိတ်လန့်တုန်လှုပ်ရှင်းတောင်မရှိဘူးကြက်သိမ်းဝေးခြင်းထခြင်းတောင်မရှိဘူးအဲ့ဒီဖြစ်စဉ်လေးကိုယဟန်တော်တွေကဝိဓုဝံကျောင်းတော်ထဲမှာပြောဆိုနေကြတဲ့အခါမြတ်စွာဘုရားကရောက်လာပြီးတော့စိတ်သားတို့ငါလာတဲ့အချိန်မှာမင်းတို့ဘာပြောနေကြလဲဆိုတော့ရှင်ဘုရားဧဝရာကြီးကအရှင်မြတ်ဘုရားပေါ်မှာအမြဲသာဝရတည်ကြောင်းကြံရှိပြီးတော့လှုပ်ကြံနေခဲ့တယ်။သို့တော့အရှင်မြတ်ဘုရားကိုကြောက်အောင်ယွံ့အောင်ထိတ်လန့်အောင်တော့မဆွမ်းဆောင်နိုင်ပါဘူးဘုရား။ဒီကြောင်းလေးတပည့်တော်ပြောနေတယ်ဆိုအေးတယ်။ဧဝရာကြီးဟာအခုမှမဟုတ်ဘူးပါရမီဖြည့်စင်ကာလကလည်းဒီလိုပဲလာကြံရှိခဲ့ဦးတယ်။သို့တော့အခုလို့ငါဘုရားအတုမရှိသုံးလောကထောထသဗ္ဗညုတဉာဏ်တော်ရှိဘုရားဖြစ်နေတဲ့ကာလကိုမဆိုထားနဲ့ပါရမီဖြည့်စင်ကာလတိရိစ္ဆာန်ဇတ်နော်ယောဘဝဖြစ်နေတဲ့ကာလမှာတောင်မှငါ့ကိုကြောက်အောင်ယွံ့အောင်ထိတ်လန့်အောင်သူမဆွမ်းဆောင်နိုင်ခဲ့ပါဘူးလို့ဒီလိုပြောပြီးတော့အတိအကျကိုပေါ်ပြန်တယ်။
ဲ့တော့ဒီဇာတ်ကျောင်းမှာဘုရားအလောင်းမြောင်းမင်းကြီးကဗာရာဏသီမြို့မြစ်ကန်နဘေးမှာသူ့ဘဝရည်ညီပြီးတော့ကျက်စားပြီးနေထိုင်ခဲ့အဲ့ဒီမှာအလုံးနားလည်အောင်ပြောရရင်မြစ်တစ်ခုကိုမိပြီးတော့ဘုရားအလောင်းမြောင်းမင်းကြီးတယ်ဘုရားအလောင်းပြီးပြီးပဲဒီမြောင်ကြီးဟာရှင်မြောင်ကဲ့သို့အာမန်ကြီးတယ်မြင်းငယ်တကောင်ကဲ့သို့ခန္ဓာကိုထွားချင်အဲ့တော့မြင်းပေါက်တကောင်လောက်ရှိတယ်အင်းအားအားဖြင့်စိန်တကောင်လောက်ရှိပြီးတော့သူကမြစ်ကမ်းတစ်ဖက်မှာအခုမန္တလေးနဲ့သခိုင်းလို့ဆိုအရှိဘက်ကနောက်ဘက်ကလို့သဘောမျိုးပေါ့အဲ့တော့သူကအရှိဘက်ကမ်းမှာတစ်ဖက်ကမ်းမှာသူ့အတွက်လုံခြုံတယ်နေထိုင်မှုမှာလုံခြုံတယ်အန္တရာယ်ကင်းတယ်ဘေးရှင်းတယ်အဲ့တော့အရှိမဲ့ကမ်းမှာနေတယ်သို့တော့အစားအစာကကြတော့အနောက်ဘက်ကမ်းမှာပေါ်တယ်တတိဝလာနေပန်းမှန်နေကနောက်မှာပေါ်တော့အစာရှာသွားရင်အနောက်ဘက်ကမ်းကိုအစာရှာသွားတယ်ပြီးရင်အရှိမဲ့ကမ်းမှာပြန်ပြီးတော့အိဆက်ချိန်ကြတော့မိမိရဲ့လုံခြုံရာနေရာမှာအရှိမဲ့ကမ်းမှာနေတယ်အဲ့တော့အရှိမဲ့ကမ်းနဲ့အနောက်ဘက်ကမ်းကိုကူးတဲ့နေရာမှာခွန်အားကြီးတော့ခုန်ကူးတယ်သို့တော့ဒီမြစ်ကိုအခါနဲ့တစ်ချိန်တည်းသူကဘဝကဒီဘက်ကကိုကိုလက်လန်းမမီဒီတော့သူကလုံးဝလဲဆိုတော့မြစ်လေပေါ်မှာကြောက်တုံးတုံးရှိအဲ့ဒီကြောက်တုံးကိုအမိပြုပြီးတော့တစ်ထောင်ဒီဘက်ကလည်းကြောက်တုံးမဟုတ်ဆောင်ပြီးမှဘဝကကိုပုတ်အဲ့ဒီလိုသွားပြီးတော့အစာရှာစားတော့နေ့စဉ်ဒီမြစ်ကန်းကိုကြောက်တုံးလေးကိုထောက်ထောက်ပြီးတော့ဘဝကနဲ့ဒီဘကံပုံမှုနေတာမြစ်ထဲမှာမိเจ้าမောင်နှံတစုံရှိတယ်အဲ့တော့ဒီနေ့တူတူပဲဆရာတော်သံဃာတော်ရှင်သူမြတ်များရှိဆရာတော်များပြည်မှန်းမှလည်းဆိုတယ်ဒုက္ခဓမ္မတွေကိုလည်းတူတူချင်းချင်းနဲ့လူရင်းကိုမှတ်မိစီခြင်းတော့အချင်းချင်းတော့ပဲနဲ့လူရင်းပြောရင်မြစ်ထဲမှာကျတော့ဒေဝရအလောင်းကြီးเจ้าကြီးနဲ့သူ့ရဲ့ဇနီးတဲ့စေသမာနအလောင်းမိเจ้าမှာတော့နေမရမောင်နှံတစုံရှိပြစ်တဲ့ဒေဝရအလောင်းရဲ့စေသမာနအလောင်းရဲ့သူတို့ကလည်းငကိုကလေးအတော်အဲ့တော့အဲ့ဒီပြစ်တဲ့မှာဒီမိเจ้าနေမယားကစေသမာနအလောင်းမိเจ้าမှာကဘုရားအလောင်းကဒီကြောက်တုံးကြီးကိုပြီးပြီးတော့ခုံခုံကူးနေတာမြင်တော့သူ့ယောက်ျားမိเจ้าကိုဒေဝရအလောင်းကိုတောင်းဆိုတယ်အဲ့ဒီမြောင်ကိုသူစားခြင်းနဲ့နောက်ဒီရောက်သူစားရအောင်ဖန်တီးပြပါဆိုပြီးတောင်းဆိုလိုက်တောင်းဆိုတော့မိเจ้าကိုကလည်းမိเจ้าကတောင်းဆိုတော့သူကြိုးစားရဒီရောက်ကိုဖမ်းလို့ဆိုတော့ယောက်ျားကြီးကဘုရားလောင်းမြောင်းမင်းပြီပြီခွန်အားပနာနဲ့လည်းပြည့်စုံတယ်တတိပညာနဲ့လည်းပြည့်စုံပြီးတော့ဒီယောက်ျားကြီးကဘုပ္ပကံဒီဘကံဘုံကူးနေတဲ့နေရာမှာသူ့ကိုဖမ်းဖို့နေရအမှန်တန်ရှာပြရခက်ဒီတော့ဒေဝရအလောင်းကြီးကြောင့်ကြီးကဘုရားအလောင်းကိုရှာဖို့ဖမ်းဖို့ကြိုးစားတဲ့နေရာမှာနောက်ဆုံးနိလန်းတစ်ခုသွားတွေ့အဲ့ဒီနိလန်းကဘာလဲဆိုတော့ဒီမြောက်ကမလွဲမလွဲဒီမြစ်လေကောင်ကကြောက်တုံးကိုတစ်ချောက်ခုံပြီးတော့မှတစ်ဖက်ကမ်းကိုကူးရအဲ့တော့တနည်းကိုနှစ်ချိန်မနေ့မှတစ်ချိန်ခုံကူးတယ်ညနေမှတစ်ချိန်ခုံကူးတယ်ဒီတော့မနေ့ပိုင်းခုတ်ကူးသွားပြီးအစာရှာသွားပြီးလို့သိကြတဲ့အချိန်မှာမိเจ้าကြီးကအဲ့ဒီကြောက်တုံးပေါ်ကနေပြီးတော့မြောက်ကိုဖမ်းဖို့စောင့်ဆောင်နေတော့ဘုရားလောင်းမြောင်မင်းကထုံးစံတိုင်းပဲအနောက်ဘက်ကမ်းမှာအစာရှာပါအစာရှာပြီးတော့အစာစားလို့ဘဝတော့ညနေဆောင်အိမ်ပြန်တော့မယ်ဆိုတဲ့အချိန်ကျတော့မြတ်စွာဘုရားအလောင်းတော်ပြီပြီပဲမြောက်ကြီးကအိပြမဲ့ဆိုပြီးအမှုမဲ့မမဲ့ဘုရားကန္နာကြီးဒီဘက်ပတ်တမ်းကိုမကုန်းလိုက်သူခုံကူးရမယ်ကြောက်တုံးကိုအရင်ကြီးအဲ့တော့ဒီတိုင်းဒီဘုရားလောင်းမြောက်ကြီးလုံနေကြထုံးစံကဘုရားကန္နာကိုသွားတော့မယ်ဆိုရင်မြည်ကြီးရဲ့အတိတ်အနက်ကိုမှတ်ထားကြောက်တုံးရဲ့အနေအမြင့်ကိုမှတ်ထားဘာလို့ဆိုတော့သူကခုံကူးရတာဆိုတော့သူခုံတဲ့အင်းအားနဲ့ထောက်ကန်ရမယ်အားထောက်ကန်ရမယ်နေရဒါတေချာမနော်မတေချာရင်ချီကျော်လက်ချော်ဖြစ်သွားရင်သူ့အတွက်အသက်အန္တရာယ်ပါဆိုရင်ရတယ်ဒီတော့ဘ
မြန်လုံးပြောကြည့်လိုက်ပြန်တော့မယ်ဆိုကြည့်လိုက်တဲ့အခါကျတော့ကြောက်တုံးကြီးကနဘိုးကြောက်တုံးချက်နဲနဲလေးပူကြည့်အဝေးကနေတန်းကြည့်တော့ဟာဒီကြောက်တုံးကနဲနဲပူမြင့်နေတယ်လို့ဖြစ်နေတယ်ဒီတော့ညည်ကြီးပဲပြောသွားလို့လားသူကအရင်ဆုံးဝေးပါတယ်ညည်ကြီးကြည့်တော့ညည်ကြီးကမပြောညည်ကြီးကမနဲ့ကသူမထားတာအတိုင်းပဲပြောလည်းမပြောဘူးတိုးလည်းမတိုးဘူးဒါဖြစ်ဒီကြောက်တော့ဟာလေးတိုက်လုံးလမ်းကြီးလာတာဒီလိုကြီးလို့ဆုံးဆုံးတာရှိလားမရှိဘူးမရှိတော့မြတ်စွာဘုရားအလောင်းတော်ပြောင်းနေတာဒါဆိုရင်ဒီကြောက်တော့မှာတခုခုတော့ထူးခြားနေပြီဆိုပြီးတော့အရင်မပူပဲနဲ့သူကကြောက်တော့ကြီးနဲ့အရင်စကားပြောတယ်အေးကြောက်တော့ကြီးငါပြန်ကူးတော့မယ်မင်းအခြေအနေဘယ်လိုလဲအခြေအနေကောင်းသလားကြောက်တော့ဆိုတော့စကားပြန်ပြောမှာပြောဘူးတို့ကဓမ္မတွေအလုံးပညာတတ်တယ်သိပါလိမ့်မယ်ဦးဇင်ဘာလို့ဒီတရားကိုဟောတာလဲဆိုတာတော့တော့အခြေအနေသိပါတယ်အဲ့တော့ဟေးကြောက်တော့ကြီးမင်းအခြေအနေကောင်းလားဈာန်ပါလိကောင်းလားငါကူးတော့မှာဆိုတော့အဲ့ဒီပုံမှာဘယ်လိုရှိမင်းကြောင်းဒီကရအလောင်းမင်းကြောင်းရှိမင်းကြောင်းကစဉ်းစားတယ်ဘယ်နဲ့ကြောက်တော့တဲ့စကားပြောကြောက်တော့ဘယ်နဲ့လို့စကားပြောမလဲကွာဒီပြောက်ကလည်းပေါက်ပေါက်ဆန်ဆန်ပေါ့နော်ဆိုတော့မလုပ်ဘူးသူကလည်းမပြောဘူးဆိုတော့ဘောကအငယ်ဖြတ်ကြည့်တယ်ကြည့်နေနေနဲ့နောက်တစ်ခေါက်ထပ်ပြောတယ်အေးကြောက်တော့ဘယ်နဲ့လို့ငါမကူရတော့ဘူးလားအခြေအနေမကောင်းဘူးလားနော်ခါတိုင်းတို့ပဲစကားပြန်တော့မပြောပါလားကွာနေမကောင်းဘူးလားကွာပြောတယ်ဒီဘက်လောင်းနဲ့စဉ်းစားနေပါတော့ဒီချိန်မှာနော်အော်ဒီမြောက်ပါလို့ဒီကြောက်တော့ကငါကပဲပြောသလားသူစဉ်းစားတာဒီကြောင်းနဲ့မြောက်နဲ့ဒီနေရာမှာဘာပြိုင်နေတာပညာပြိုင်လားဦးဇင်းအတို့ကမှတော့ပြောနေတာနော်မနေ့ကလည်းထိုက်တန်တဲ့အတိတရားတို့ကိုဦးဇင်းပြီးခဲ့ပြီဒီနေ့အားလုံးထိုက်တန်တော့ကြိုးစားကြတယ်ပြေဝါတော့ perfect မဖြစ်သေးဘူးပေါ့နော်ထိုက်တန်တော့ကြိုးစားကြတယ်အဲဝမ်းမြောက်စရာတွေ့ရမှာသို့တော့ဆက်လက်ပြီးလိုအပ်တာတွေဦးဇင်းကအဲကျေးဇူးပြုပေးဖို့ဦးဇင်းတို့သာသနာ့ဝန်ထမ်းတွေမှာတာဝန်ရှိတဲ့လိုအပ်တာပြောမှာအဲ့တော့ဒုတိယအခြေကြီးနေမဖြစ်ဘူးဒီကြောင့်ကလည်းစဉ်းစားတယ်တတိယအခြေကဲမင်းဒီလိုဆိုရင်အခြေကြီးမကောင်းဖြစ်တယ်ဒီမကောင်းရင်ငါလည်းမကူတော့ပါဘူးကွာမိမနေမကောင်းငါကူလို့မဖြစ်ဘူးဆိုတော့ဟိုကဒီကြောင့်ကဒီမြောက်ကိုဖမ်းရမှာဒီနေ့ဖမ်းမှာဖြစ်မှာဟိုကမိမကကောင်းဆိုဖမ်းဒီတော့ပြန်မှမလာရင်တကယ်လို့ဒီမြောက်ပြန်မကူတော့ဘူးဆိုရုပ်ကသူ့အတွက်ကအန္တရာယ်ရှိဒီတော့ရရဖတ်သွားပြီးတော့မိเจ้าဆိုတဲ့အတိုင်းလည်းညံတော့ဘုရားတော်ဒေဝရအလောင်းတို့ပဲပြီးတော့မဖြစ်ဘူးဒီကြောက်တော့ပြန်ပြောမလားကြောက်တော့ပုတ်ကြည့်တယ်ကြောက်တော့မလုပ်မလုပ်တော့ဒီတိုင်းဆိုရင်ကြောက်တော့ငါရှိနေတာအစ်တို့မပြောတာတင်နေအဲ့တော့ငါကြောက်တော့ကိုစားဖြေပါမယ
တ်လာကဲအားလုံးအားလုံးလေးဆက်ပြီးတော့ဒီခံပေးပါဦကျန်ဒီတရားလေးကိုတော်တော်လေးသဘောကျပြီးတော့တော်တော်လေးနဲ့အကျိုးရှိလို့နော်ကြိုးစားပြီးတော့ပြောတာပါ။အဲနည်းနည်းလေးအားယူဆက်ကြည့်လိုက်။အဲ့တော့မိเจ้าကြီးကမနေနိုင်တော့သူမစားရမှာဆိုးလာတယ်။သူမဖမ်းရမှာဆိုးလာတယ်။ဆိုးရင်ဒီခြေနေပေါ့ကွာ။နော်။အဲငါနေကောင်းပါလေ။ခြေနေကောင်းတယ်ဘူးခင်ပေါ့။ဆိုတော့မှမြောက်ကြီးကကြီးကပေါ့။နော်။ငါသိတယ်တဲ့။မြောက်တုံးကဘယ်လိုလုပ်စကားပြောမလဲ။မင်းဘယ်လိုလဲ။ဘာလာလို့နေတာလဲ။ဆိုတော့မှငါမိချောင်းပါဘောဒီနေရာကနေမိချောင်းပါဘာလို့မလုပ်လဲဆိုတော့မင်းကိုဖမ်းမလို့စောင့်နေတာမြောက်ကိုဒီလိုပဲတို့တိရစ္ဆာန်ဆိုတော့သိတယ်အဲတွယ်ဝိုက်မင်းကိုတားရဲပဲပြောတယ်အဲ့တော့မင်းကိုဖမ်းမလို့စောင့်နေတာအော်ဒီလိုလားမင်းငါကိုဖမ်းပြီးတော့စားမလို့လားဟုတ်တယ်ငါမင်းမကမင်းကိုစားချင်လို့အနာကမင်းကိုဖမ်းမလို့စောင့်နေတာဆိုတော့တောင်းမိတဲ့ဒါဖြစ်မင်းငါကိုဖမ်းနေတာဆိုရင်မဇ္ဇဟတာမြောက်ကြီးကပြောလိုက်ပါလေတဲ့ပဇဟတာပြီးကြောင်းကိုပဇဟခိုင်းတာအဲ့တော့ပဇဟတာကဘုရားအလောင်းမြောက်ကြီးကဒီပဇတ်သင်းကိုခုံဝင်မလို့ဟခိုင်းတာဟုတ်ပါဘူးအဲ့ဒီမလို့ဟခိုင်းအေးပြီးကြောင်းကပဇဟလိုက်ရင်မျက်စိမမြင်တော့ဒါပရိယနော်အဲ့တော့ဒီနေရာမှာပြီးကြောင်းဒီသူ့အတွက်အန္တရာယ်ရှိမရှိရှိတယ်နော်ရှိပေမဲ့သူဒီအဲ့ဒီအစာရှာစားတဲ့တပတ်တန်းမှာပဲနေရင်လည်းမုတ်ဆိုးတော်၎င်းတခြားသောသာယင်းတလိဆန်ကတော်၎င်းသူ့ကိုအဖမ်းခံအဲ့တော့ဟိုဘက်ကမှနေရင်တော့သူ့အတွက်အန္တရာယ်ကင်းမလားမကင်းဘူးဒီတော့အန္တရာယ်ကင်းတဲ့သူ့ဒီဘက်ကမှပြန်ကိုပြန်အဲ့တော့ပြန်ဖို့အတွက်သူပရိယေဆင်လိုက်တယ်အဲ့ဒါကိုမာယာလို့ခေါ်နော်မာယာအတ္တပညာနဲ့နော်လူယာပန်းတန်ရောက်အောင်လေစားပြီးတော့ယူလာဒါလင်ညာတာလည်းမဟုတ်ဘူးနော်ဒါကပညာပြိုင်တာပဲလောကမှာကျင်လည်ချက်စားကြတဲ့အခါမှာအဲ့ဒီမှာမိကြောင်းကြီးကိုပဇတ်ဟထားဆိုတော့မိကြောင်းကလည်းအဟုတ်ချင်ပြီးတော့ပဇတ်ဟလိုက်တဲ့အချိန်လျှက်တပြက်မြောက်ကြီးကဆုံးပြတ်ချက်ချပြီးတော့ဖြတ်ခနဲ့ပုံပြီးတော့မိကြောင်းကိုယ်ပေါ်ကနေနေပြီးတော့ဟိုဘက်ကနေပြူသွားကဲဒီတော့ဒီကြောင်းအန်ရယ်ကနေမြောက်ကလွတ်သွားအောင်လားလွတ်သွားပါပြီလွတ်သွားတော့မှကဲဒီကြောင်းမဲ့တော့ဆိုတော့ဟိုကပလတ်ပစ်လိုက်ပြီးတိပြီးသူ့ဘဝကိုဖြတ်ကူးသွားပြီဆိုတာသိတော့အန်ရယ်ပြင်းသွားတော့မှဒီကြောင်းကြီးကပြောတဲ့စကားဒီစကားလေးကမြတ်စွာဘုရားပြန်ဟောတဲ့စကားတသေသေစတုရောဓမ္မဝန္ဒရိဏယထာတဝါဝန္ဒရိဏမြောက်နေတဲ့တဝါတေတိအပ္ပန္ဒရိဒီခန္ဓာကိုယ်ကြီးအတွင်းမှာသစ္စာသစ္စာဆိုတဲ့တရားဓမ္မောဓမ္မဆိုတဲ့ပညာတရားဓိဋ္ဌိဓိဋ္ဌိဆိုတဲ့လုံလဝရိယတရားစာဘောတဲ့စာဘောဆိုတဲ့စွတ်လွတ်စွန့်စားခြင်းဆိုတဲ့တရားဣတိဤသို့သောစတုရော၄ပါးကုန်သောဣတိဓမ္မထိုကျေးဇူးတရားတို့သည်တန်တိယထာရှိကုန်တော့ကြောင့်တစ္တန်တမှာအဲ့ဒီသစ္စာရဲ့ပညာရဲ့လုံးလာရဲ့စာကရဲ့ဆိုတဲ့တရားလေးလုံးအလုံးမလိုက်ပါတရားတော်တစ်လုံးနဲ့ပါတယ်လေသစ္စာပညာလုံးလာစာကဒီတရားလေးလုံးရှိနေတဲ့တွေ့ဧဝံတ္တထို့တူတဲ့သစ္စံဓမ္မောတိတိသံဃောဒိဋ္ဌံသောအတိဝတ္တတိ
ยัตตะอจินตุอิอัปปันตริขันธาโกด้วยในสตุรโณนิพพานกုံโตเอติจังมาเอริติสสาปัญญาลุ่นะสาฆะสุเรเตยาริตันติชิกุงอิต่อโชติยานิพพานสิโดตุติเจฉันยันตุโกอติวุตติโลยอกนันอิจ่อล้วนนันอิอ่องเมนนันอิสรอกโดตกะเลมะริโหลุลอกะเลมะจินเลเจสสานิจายะรอ ဘေးရန်အန္တရာယ်အတွေ့အတွေ့နဲ့ရင်ဆိုင်ပြီးတော့မနေရဘူးလားနေရတယ်အဲ့ဒီယန္တိမာမလေးယံမျိုးစုံပေါ့အခုအင်းစီတဲ့မြတ်ဘုရားကောင်းလို့မလွဲမသွေကြုံနေရတဲ့ဒီခန္ဓာရဲ့အိုခြင်းနာခြင်းသိခြင်းဘေးတွေရောမရှိဘူးလားရှိပါဘူးရှင်သူနဲ့ကွဲရတဲ့ဘေးတွေရောရှိပါဘူးယံသူမျိုးငါးပါးဘေးတွေရောရှိပါဘူးအေးအဲ့ဒီဘေးတွေအတွက်ဘုရားကောင်းလို့လုံမြောက်နိုင်ဖို့လိုအပ်မလို့ အဲ့တော့မနေ့တက္ကသိုလ်ကျောင်းသူကျောင်းသားတွေတက္ကသိုလ်မှာပညာသင်ကြားတယ်ဆိုတာပညာသင်တာဘာလို့ဖို့လို့လို့ဆိုရင်ပညာရက်ကိုသင်တယ်ဆိုတာပညာသင်သူတိုင်းသူတိုင်းဟာအနည်းဆုံးဒီမှန်းတဲ့ပန်းတိုင်နှစ်ခုအတွက်ပညာသင်ရတယ်တစ်ခုကကိုယ့်ဘဝကိုယက်တည်နိုင်ဖို့ကိုယ့်ကိုယ်ကိုတည်ဆောက်နိုင်ဖို့ပညာသင်တာမှတ်တာဘာပညာကိုပဲသင်သင်ဘာလို့ဖို့သင်တာ ကိုယ်ကိုယ်ယက်တည်နိုင်ဖို့ကိုယ့်ဘဝကိုတည်ဆောက်ဖို့တယ်။နံပါတ်၄ကလောကကိုအကျိုးပြုနိုင်ဖို့။ဆိုတော့နံပါတ်၄ကိုယ့်ကိုယ်ကိုတည်ဆောက်ဖို့ဆိုတာကိုယ်ဟာလောကကြီးကိုမိကိုနေရတဲ့လောကရဲ့အမိကိုကံအမိုက်တည်းရဲ့အကူအညီခံမဖြစ်စေရဘူး။ကိုယ့်ကိုယ်ကိုယ်ယက်တည်နိုင်သူတွေဖြစ်ရမယ်။နောက်ဆက်နံပါတ်၄မိမိတတ်ထားတဲ့ပညာအသိပညာအတတ်ပညာတွေနဲ့လောကကိုအကျိုးပြုနိုင်သူတွ
င်းလုံးကိုပြည့်နေတယ်။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးပြောခဲ့တာ။လောကကိုအောင်ခြင်းတရားလေးလုံးနဲ့ပြည့်စုံပါ။ဘယ်တရားတွေလဲလို့ပြီးရင်သစ္စာ၊ပညာ၊လုံလားစာရ။အခုသစ္စာတရားဆိုတဲ့နေရာအလုံးသားနဲ့ပြောပါမယ်။သစ္စာမှာလောကသစ္စာ၊ဘဝသစ္စာ၊ဓမ္မသစ္စာရှိပါလောကသစ္စာဆိုတာကိုကျင်လည်ကျက်စားနေတဲ့လောကဒီတဲမှာကျောင်းဆရာဆရာမတွေပါမယ်ကျောင်းဆရာဆရာမလောကဆရာဆရာမသစ္စာရှိရဆရာဝန်ကဆရာဝန်သစ္စာရှိရတို့ယဟန်တန်ဃာတွေကတန်ဃာသစ္စာရှိရနော်လူကလူသစ္စာယောက်ျားကယောက်သားသစ္စာနိုင်ငံသားကနိုင်ငံသားသစ္စာမိဘကမိဘသစ္စာဆရာကဆရာသစ္စာတပည့်ကတပည့်သစ္စာညီကိုမောင်နှမသစ္စာနေရာတိုင်းမှာသစ္စာသိအရေးကြီးပါသစ္စာရှိမှလောကမှာအောင်ရည်တို့အခုမြန်မာနိုင်ငံမှာအဓိကကြားရှုံးနေတာသစ္စာမဲ့နေတာမဖြစ်သင့်မဖြစ်အပ်မကြားဝမနာတာအမှုကိစ္စပေါင်းစုံကြုံနေတာလောကသစ္စာဖောက်နေတာအဲ့တော့သစ္စာမဲ့နေတဲ့ဆိုရင်အခုတော်တော်ကောင်းတွေနဲ့ကျောင်းသူကျောင်းသားတွေပညာကျက်သူတန်းသားတွေပညာရှိပြီးသစ္စာရှိရဒါမှမဟုတ်အခမ်းအနားမှာဒီပရိယတိစာသင်ကျောင်းတဲ့ပရိယတိတက္ကသိုလ်ကြီးမှာဆိုတာဘုရားရဲ့တားတော်သီလဝန္တသီလသမာဓိပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေပညာရည်တို့တောက်ဆုတ်နေတဲ့နေရာခဏနေရာမှာကိုကမောမြတ်ခြင်းမြင့်မြတ်ခြင်းအဖို့တန်ခြင်းနော်ဆိုတဲ့တရားတွေနဲ့ပြည့်စုံနေတဲ့နေရာသတင်းသုံးနေတဲ့ပုဂ္ဂိုလ်တွေကလည်းအရိယာလူဝင်တန်တာတော်အရှင်ကြီးဖြစ်ဒီအတွက်ဒီနေရာကိုဝင်လာပြီဆိုတဲ့ဒုဒ္ဒွေကဒုဒ္ဒွေအားလုံးကလည်းမန္တလေးဆိုတဲ့တက်တတော်ကြီးမှာပြင်းပညာရည်တို့တောက်ဆုတ်လာကြတဲ့ပညာဓာတ်လောကကလာတဲ့ပညာဓာတ်လောကသားတွေရဲ့သစ္စာရှိရတယ်ပညာဓာတ်တွေပြီးအယုသေပြုထိုက်တာကိုအယုသေပြုနိုင်ရတယ်အလေးကလို့ပြုထိုက်တာကိုအလေးကလို့ပြုရတယ်အဲ့ခန္ဓာစားတော့မြင်သံဃာတော်တွေကြွလာပြီဓမ္မုံရဲ့လို့မပြီးသေးဘူးစကားပြောလို့မပြီးသေးဘူးဒါပညာတတ်သစ္စာဖောက်ပညာမိတ်အပြုမှုကိုပြုဖို့ဒါလေးမှတ်ထားပါဘုရားကအမြင်မတော်ရင်ပြောတတ်ပါလားနော်အဲ့တော့သစ္စာရဲ့နောက်ကပြောရမှာကပညာအခုခန္ဓာတွေမှာနိုင်ငံတော်ခန္ဓာတွေမှာဘယ်လိုအကြောင်းကြောင့်မပြုပြင်ရတယ်တော့တို့မသိဘူးခုနကနမောတတ္တရွတ်ဆို၍ခန္ဓာဖွင့်တဲ့ပြပါရန်ဘုန်းကြီးတွေကိုခိုင်းနေရှင်ပြတို့ဘုရားကတော်တော်တဲ့ဆိုတော့အရှင်မြတ်ကြီးတွေကတော့သိခါကြသွားကြအကြောင်းရှိဘူး
နမောတတ္တခကြောလိုက်တာပဲနေလို့ပြောလို့အဲ့တော့လူဆိုတာယဟန်တန်ကကိုလုံးဝခိုက်စေတဲ့အသုံးလုံးမပြုတ်အောင်အခန်းသားတွေမှာဘာလို့မပြင်းတဲ့ဥစဉ်ကိုပြောတာတကယ်ခန္ဓာကိုဖတ်တာကခန္ဓာမလို့တဲ့ပုဂ္ဂိုလ်လောဘတာတွေအများကြီးပဲအဲ့တော့တကယ်ကြောချင်ဒီဗန္ဒိတကတို့ကြွရောက်လာတဲ့ဒုသာသနာဒါနကဒါနကမအကောင်းတို့တို့တွေအားလုံးနမောတတ္တဘုရားကြောယူခန္ဓာကိုပြုလို့ချပါစို့လူတွေကခိုင်းရတယ်လူလူချင်းပြောတာသိတာရှိနော်လူကယဟန်ကိုဘယ်တော့ခံမှာမခိုင်းရဘူးစွန်းစားပြိမ့်တဲ့ခံမှာတော့မှရှင်ပြစွန်းစားချပါလို့ပြောတပည့်တော်တို့စွန်းတက်ဖို့စွန်းတက်ပေါ်ရအရင်အစင်နဲ့ဖြစ်ပါပြီခင်ဗျာဒါနဲ့ကြွခြင်းမကြွခြင်းအရဟံတန်ခါတို့ရဲ့စွန်းပြတ်ချက်တာလေးရှင်ပြတပည့်တော်တို့ပြင်ပြရတော်များလာချားလိုပါသည်ခင်ဗျာနာချရန်အခွင့်ပိတနာတော်မူပါဒီလိုသာလျှောက်ပရိယုတ်ပေးပါလို့ပြောအဲ့ဒါပညာတတ်သစ္စာဟောက်ပညာမဲ့ခြင်းမဲ့လို့ခေါ်တယ်ဒီတိုင်းဒီမှာဘာဖြစ်နေလဲတော့မသိဘူးเนาะနေရာတိုင်းမှာသူတို့ပြောကြတယ်အများကြီးပဲဒါကမင်းတို့ကတော့ခိုင်းနေမှာမဟုတ်တော့ဘာလို့မဟုတ်တော့မင်းတို့အပြစ်ပြစ်ဖြစ်မှာသူကိုယ့်ချက်မြင့်မြတ်တဲ့ပုဂ္ဂိုလ်ခိုင်းစေတတ်ခြင်းအပြင်ဖြစ်လျာဘဝမှာမျိုးရုပ်ပဲဖြစ်အောင်တတ်သားဖြစ်အောင်အဲ့ကုသိုလ်လုပ်ရင်အကုသိုလ်ဖြစ်သွားတယ်ကုသိုလ်မှာကုသိုလ်မှာကုသတာဓမ္မပဲပြည့်စုံမှာအကုသတာဖြစ်သွားတယ်ဒါတွေပဲပညာမဲ့အဲ့တော့ပညာရှိဆိုတာအကောင်းဆုံးအကြောင်းအကျိုးအမှန်ဝေဖန်ပိုင်းခြားနိုင်စွာရှိရအဲ့တော့ပုဂ္ဂိုလ်ကိုတည်ဆောက်နိုင်ရတယ်ဒါဆိုရင်ပုဂ္ဂိုလ်ကိုထိခိုက်အောင်လုပ်လိုက်တယ်နော်ပုဂ္ဂိုလ်ကိုကုသိုလ်လုပ်နေရင်အကုသိုလ်ဖြစ်အောင်လုပ်သွားတာဒါပညာပေးတယ်လို့မှတ်ပါနော်နောက်ကုသိုလ်မင်္ဂလာဆူသွားတယ်ငောက်သွားတယ်လို့ဖြစ်ပါနဲ့ဦးဇင်းဦးဇင်းကစကားပြောတယ်ဒီလိုပဲပြောတယ်အားလုံးသဘောပေါက်သလားပေါက်ပါခင်ဗျာဘာဖြစ်လို့မပြင်းရကြတာလဲဦးဇင်းမသိဘူးဒီနေ့ပြင်းပြဖို့မြစ်တန်ရခန့်နဲ့တောင်းဆိုပါလေယဟန်တန်ခါးများနဲ့ပတ်သက်လိုက်နောက်ခဏလေးတောင်းမယ်ဗုဒ္ဓသာသနာစီရင်သင်္သစု၃ကြိမ်ယူဆိုရင်ခန္ဓာဖိတ်သိမ့်ပြေတော်မူကြပါဗျာတောင်းပါကိုတော်တို့သာသနာတော်ဆုတောင်းပြီးပြိတ်တော်ကိုတော်တရားနဲ့ပြိတ်ပါပဲနော်သို့တော်ယဟန်တန်ခါးများကသိက္ခာချသွားဖို့မရှိဘူးလူတွေခိုင်းတာလုပ်လိုက်လို့သိက္ခာမချဘူးဒါပေမဲ့အာဘတ်တော်သိမှာသို့တော်တော်အောင်အားလုံးသိထားဖို့အရေးကလူသည်ယဟန်တန်ခါးကိုခိုင်းစေတဲ့အသုံးလုံးမပြုတ်မှုကလို့ယဟန်တန်ခါးများရှိတဲ့နေရာမှာအခါတော်ဖြစ်မယ်လုံးဝမပြုတ်မိပါနေကြဖို့အရေးကြီးပါအဲ့တော့ပညာတတ်လူသားတွေတစ္ဆာဆိုတာလောကတစ္ဆာကိုပြောနေတာလောကပညာတတ်လူသားတွေပညာတတ်တစ္ဆာရှိဖို့လိုအပ်တယ်အဲ့တော့ပညာရဲ့နဲ့ဆိုင်ရာအခုဘဝလောကတစ္ဆာပြီးဘဝတစ္ဆာနဲ့တရားဟောပါအဲ့တော့လောကတစ္ဆာမှာကိုကျင်နေတဲ့လောကဆရာဝန်ကဆရာဝန်လောကမှာဆရာဝန်တစ္ဆာရှိဖို့လိုတယ်အဲ့တော့ဆရာဝန်နေရာနဲ့စီကြောင်းတဲ့ကလေးကတစ္ဆာဒိဋ္ဌံဆိုတာရှိပါတယ်အင်းဒီရရဲ့အင်းဒီရသစ္စာရှိရပါအဲ့တော့ဒုနယ်ညာမှာဆရာဝန်ကလည်းဆရာဝန်သစ္စာမဲ့နေတယ်အင်းဒီရကလည်းအင်းဒီရသစ္စာမဲ့နေတယ်လောကသစ္စာမဲ့နေတယ်ကျောင်းဆရာဆရာမကလည်းကျောင်းဆရာဆရာမသစ္စာမဲ့နေတယ်အဲ့တော့နေရာတိုင်းမှာသစ္စာတရားရဲကရဲသစ္စာစိတ်ကစိတ်သစ္စာသူနေရာတိုင်းမှာသစ္စာရှိလောကသစ္စာမရှိရင်လောကအောင်နိုင်မှာအေးဒီနေ့ညောင်မင်းကြီးဘာလို့အောင်သွားတယ်သစ္စာရှိတာနောက်သူ့လုပ်ရမယ့်အလုပ်ကိုသူပြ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 လုပ်မြောင်ခုံမှုနဲ့သူအနေနဲ့ရှိတဲ့နေရာကိုသူအနေနဲ့ပြင်အောင်သွားတာသူ့လိုသစ္စာရှိရှိသူပြန်တယ်သို့တော့ဘလောက်အနေနဲ့ရှိရှိအဲ့ဒီအနေနဲ့တည်းကလွတ်အောင်သူ့ပညာနဲ့ကြိုးစားပါတယ်။ဒါနဲ့ကြိုးစားတယ်။ကြောက်လုံးကြီးနဲ့စကားပြောလိုက်တာပညာပြန်ကြောက်လုံးပေါ်မှာတက်နေတဲ့သတ္တဝါရှိပြီဆိုတာသူသိတယ်။အဲ့တော့ဉာဏ်ရည်ချင်းပြန်တာပညာချင်းပြန်တာအဲ့တော့အခါရတ္တ၁၈ရမှာမာယာဆိုတဲ့အတ္တပညာပါအဲ့တော့ဒီနိုင်ငံတော်အုပ်ချုပ်နေကြတဲ့ပုဂ္ဂိုလ်ကြီးအပါဝင်မိသားစုကိုအုပ်ချုပ်တာကသာမာယာမတိုက်ဘယ်မိသားစုမှအောင်မြောင်တီဆောက်လို့မရဟုတ်လားမဟုတ်လားဟုတ်ပါပါအေးသိအရေးကြီးတယ်အဲ့တော့အားလုံးဒီနိုင်ငံတော်ပရိယတ်တက္ကသိုလ်ကြီးမှာနောက်ကိုကုသိုလ်ပြုမယ်ဆိုရင်အားလုံးတတိယချင်းသိဆောက်ရှောက်ကြလို့လိုပါတယ်အခန်းကသံဃာတော်ရှင်သူမြတ်တွေပြီးမှပြီးလို့ဓမ္မုံရဲ့ခြင်းကိစ္စစကားပြောခြင်းသူကိစ္စမိစ္ဆာခြင်းကိစ္စအလွန်တဲ့ခြင်းကိစ္စနော်ဒီကိစ္စတွေကိုနောက်မှသီးသန့်အဂါရောမဖြစ်တဲ့အချိန်ကြမှာပြုလုပ်ပေးကြဖို့เนาะမန္တလေးသက်ကတော်ဤပညာသင်ကြားကြတော့ပညာဓာညာပြီးပြီးပညာဓာတ်သစ္စာစောင့်ကြည့်ကြဖို့ဦးစင်းကအနုညွတ်မေတ္တာရပ်ခံပါတယ်အဲ့တော့သစ္စာနောက်ပညာပညာဆိုတာအကောင်းဆုံးအကြောင်းအကျိုးအမှန်မှန်ဝေဖန်ပိုင်းခြားသိရနောက်တစ်ခုကလုံလဝိညာလုံလဆိုတာမိမိမှာမားနေတဲ့အချက်တွေလိုအပ်ချက်တွေရှိတယ်ကိုယ်မှာလိုအပ်ချက်ရှိရှိနဲ့အမြဲတမ်းစစ်ဆေးနေရမယ်၊မေးမြန်းနေရမယ်။နော်။သင်ကြားနေရမယ်၊လေ့လာနေရမယ်။လောကမှာအပြစ်ကင်းတဲ့ရှိလား
ဒီဘုရားရှင်တော်မြတ်ဘုရားကလွှဲရင်လောကမှာအပြစ်ကင်းတယ်လို့ဆိုတာရှိတယ်။ချွေရင်ချက်ရှိတဲ့လူတွေကြီးပဲ။အဲ့ဘုချွေရင်ချက်ကိုအမြဲတမ်းဆန်းစစ်နေရမယ်၊လစ်လာနေရမယ်၊မေးမြန်းနေရမယ်။အဲ့တော့လောကဝိရိယဆိုတာမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်။မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်။ဖြစ်ပြီးသားအကုသိုလ်၊ဖြစ်ပြီးသားအမှားယွင်းတွေငါတို့ဒီတစ်ပတ်ငါတို့ဒီခန္ဓာလုံးလိုက်ကြဘာမှမနေနဲ့။ဘာလို့အလည်းကြီးဘာလို့ပြုပြင်ဖို့လိုသေးလဲအမြဲတမ်းကြိုးစားနေရမယ်ဒါလုံလောက်ပြည့်ရလုံလောက်ရှိမှလူဘဝအတိုးတက်လုံလောက်ဝိရိယမရှိမဲနဲ့တိုးတက်အောင်မြင်ခြင်းဆိုတာမရနိုင်ဘူးအားလုံးသဘောပေါက်သလားကောင်းပြီအဲ့တော့လုံလောက်ဆိုတာမဖြစ်သေးတဲ့အကုသိုလ်ကိုလည်းမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်ကိုလည်းပပြောင်းနိုင်အောင်မဖြစ်သေးတဲ့ကုသိုလ်ကိုလည်းဖြစ်အောင်ဖြစ်ပြီးသားကုသိုလ်တွေကိုလည်းနိဗ္ဗာန်ဘက်ဖို့တည်ဆောက်ရအောင်ကြိုးစားရဒါကလုံလောက်နောက်စာကစာကဆိုတာစွန့်လို့ချင်းနော်ခုကိုလုတ်ချင်တဲ့အလုပ်တတိယအားဖြင့်အခုစွန့်လို့တယ်ဆိုတာတို့တော်တော်လက်ထက်စီးတိတ်တိစွန့်ပြီးယော့ဆယ်သိန်းယော့သိန်း20ဒီလိုလူလိုက်မှစွန့်လို့တယ်လို့ထင်နေတာမဟုတ်အခုတတိယလေးမှဒီခန္ဓာလေးမှပဲပြောပြမယ်ဂျန်တဲ့နေရာလေးကိုယ့်အကိုညံချဲ့တဲ့လောက်ညံရှိတဲ့လောက်ချဲ့ပါဘုရားသိတ်တရားရှည်လို့သွားရင်ဆရာတော်မထေရ်ကြီးတွေကိုအာဏာလို့ပါအဲ့တော့ဘုရားရဟန်းတွေဒီခန္ဓာမှာပဲဒီချိန်ကလေးကတန်ဃာတော်ရှင်သူမြတ်တွေကြွနေတဲ့ချိန်ငါတို့ဘာလို့လဲအခုသီလပေးနေတဲ့ချိန်မှာရောက်တဲ့ပုံကိုယ်ရှိတယ်သူတွေကြည့်တယ်ကဲခတ်တယ်ဒီမှာသရဏဂုံနဲ့သီလပေးနေပြီသူတို့တို့သိအရေးကြီးဘူးအပြင်မှာဓာတ်ပုံရဲ့ပုံနဲ့နော်အချင်းချင်းဟိုမှာမိတ်ဆက်ဖို့ကအရေးကြီးတယ်ဆိုတော့သူတို့ဒီဒီသရဏဂုံနဲ့ဒီသီလကိုတန်ဖို့မထားဘူးသင်္ကန်းဓာတ်ပုံကိုအရေးကြီးဘူးဟောဒါမှလည်းဆိုတော့ကိုယ်တည်ငါကလေးတာယာမှုကိုမစွန့်လွတ်နိုင်ဘူးရရှိနိုင်တဲ့ကုသိုလ်ရရှိနိုင်တဲ့အချိုးတရားတွေဘယ်လိုရယူရမှာမသိတဲ့ပြည်ကိုယ့်ရဲ့၅ပါးအာယုကာမဂုဏ်ကိစ္စတွေမစွန့်လွတ်နိုင်ဘူး။ဟော။ဇာကစွန့်လွတ်ခြင်းဆိုတာဒါပဲစွန့်လွတ်ခြင်းစွန့်စားခြင်း။ကဲဒီဒီကြောင်းရံကိုကြောက်လို့ဒီမြောက်ကခုံမပူးပဲနေရင်သူ့အတွက်အဒီရင်ပြင်မလား။ပြင်ပါဘူး။ဒီရောရှင်းမလား။ပြင်ပါဘူး။မရှင်းတော့သူရအောင်ခုံမပူးပါဘူးလား။ပူပါဘူး။ပူပါတယ်အဲ့တော့စွန့်လွတ်ရတယ်စွန့်စားရတယ်။တို့တရားဓမ္မနေရာလေဒီအချိန်မှာဒီကုသိုလ်ရအောင်ယူရမယ့်အချိန်မှာဒီကုသိုလ်ကိုရအောင်ယူမယ်။သဘောပါလားနော်။အဲ့တော့အချင်းချင်းတို့တွေကမညီညွတ်နိုင်တာပါ။ဘာလို့လဲဆိုတော့သူ့အတ္တကိုယ့်အတ္တမစွန့်လွတ်နိုင်ဘူး။ဘယ်အလုပ်ကကိုယ်အကျိုးရှိတဲ့အလုပ်လဲ။ဘယ်နေရာမှာပူးပေါင်းဆောင်ရွက်ရမလဲ။ဘယ်လိုလုပ်ကြရအောင်လဲလို့နော်။မကြိုးစားပဲနဲ့ကိုယ့်အတ္တကိုယ်မှန်နာနော်။ကိုယ်တိလာပြီးတက်လာပြီးကိုယ်ဖတ်ဖို့တဲ့စာတော်ကိုယ်ယူမှုတဲ့ဘွယ်တစ်ခုနော်တကယ်တော့ဘွယ်ဆိုတာကိုယ်တင်တဲ့เจ้ามาတင်ရုံးကုန်တော့လို့လက်မှတ်ပေးလိုက်တာပါပညာတတ်ကြီးလို့ပုဂ္ဂိုလ်ကိုမထင်လိုက်ပါနဲ့ဟုတ်တော့ပါ့မလားဘွယ်တစ်ခုရဲ့အတိတ်ပဲဘုရင်အဲ့ဒီเจ้ามาတင်ရုံးကုန်တော့အဲ့ဒီပညာကုန်တော့တာမဟုတ်အားလုံးတော့ပေါ့လေနော်ကောင်းပြီအဲ့တော့စွန့်လွတ်စွန့်စားတတ်မှုဆိုတာကိုပြုချင်တဲ့ဘုကိစ္စနဲ့ပြုတင်တဲ့ဘုကိစ္စရွေးချယ်တတ်ဖို့လိုအပ်တယ်လို့ဒါကိုဆိုလိုပါတယ်ကဲကောင်းပြီအဲ့တော့ဦးဇင်းတို့တွေခုနကလောကသစ္စာပြောခဲ့ပြီအခုတရားဓမ္မတွေဘဝသစ္စာကိုလည်းနည်းနည်းဖြည့်ပြောပါမယ်။တော်တော်ကောင်းဘဝကယခုရရှိထားတဲ့ဘဝတန်ဖိုးကိုပြန်ကြည့်ရင်မြတ်စွာဘုရားရဲ့ခုနကကျေးဇူးရှင်ဗမောက္ခဒုတိယဗမောက္ခရုပ်ဆရာတော်ကြီးသီလပိဋကပြောသွားတယ်လို့ပဲတိယံမန္နမကြံရအောင်လုံးဝဆုံးတဲ့အကုန်အစဉ်သိမြင်တော်မူတဲ့သဗ္ဗညုတ္တဉာဏ်တော်ရှင်ဘုရားရှင်ဤဆုံးမသာသနာရှိတဲ့ကာလမှာလူဖြစ်လာတဲ့ဘဝကယုံညံ့တဲ့ဘဝလားမြင့်မြတ်တဲ့ဘဝလားဒီလိုလိုပြောတတ်တယ်ဒါပေမဲ့ကိုယ်မြတ်သောဘဝကိုမြတ်သောဘဝသစ္စာခင်ဗျားတို့ထားနိုင်ပြီလားလို့ဒီနေ့ဆုံးဖြတ်တော့အဲ့တော့ဦးဇင်းကမေးကြည့်ပါဗုဒ္ဓဘာသာဝင်တယောက်ရဲ့သစ္စာတရားအဲ့လိုမျိုးဖြေတာဘုဆိုအသိပါ။ကောင်းပြီ။ဒါဖြင့်ဗုဒ္ဓဘာသာဝင်အားလုံးတို့သည်ဗုဒ္ဓဘာသာကိုဘာကြောင့်ကိုးကွယ်နေကြလဲ။ဘာအတွက်ကိုးကွယ်တာ။ယုံယုံနေခုနကအရသာဖြေတယ်လို့ဒကမာကြီးဖြေတယ်လို့ဖြေလိုက်တယ်။ဒီမှာရောက်ဘူး။တို့တော့ဗုဒ္ဓမြတ်စွာသာသနာကိုကိုးကွယ်ဆိုတာမြတ်စွာဘုရားရဲ့အဆုံးအမနော်ခံယူပြီးတော့လိုက်နာချက်သုံးကြကိုကိုးကွယ်တာမလားအဲ့ဒီမှာမြတ်စွာဘုရားကလောကသားတွေကိုဆုံးမတဲ့နေရာမှာလောကတန်တရားထဲမှာနိမုန်းကိုဆုံးမတာကတန်တရားကလွတ်ရောက်ကိုဆုံးမတာ
ဲ့တော့တန်တရားလွတ်ရင်းကိုယုံကြည်သက်ဝင်တဲ့ပုဂ္ဂိုလ်မှဗုဒ္ဓဘာသာတော်ဝင်အစ်ဖြစ်ပြီးတော့ဗုဒ္ဓဘာသာဝင်လို့ရဲ့တစ္ဆာဆိုတာမြတ်စွာဘုရားသည်လောကသားတွေကိုခေါ်ပြီးလောကသံတရားတွေကလွတ်မြောက်ဖို့သူကိုယ်တိုင်ရဲ့ဘုရားဖြစ်အောင်ကြိုးစားလာတယ်လောကသားတွေကိုတိန်သောတာရိယံဆိုတဲ့အတိုင်းငါလွတ်သလိုလောကသားတွေအလုံးလွတ်မြောက်စေရမယ်ဆိုတဲ့အဋ္ဌံနဲ့တရားတော်ကိုဟောခဲ့တာဖြစ်တယ်အဲ့တော့ဘုရားဘာသာဖြစ်ခံယူထားသူတိုင်းရဲ့အဆုံးပန်းနိုင်တာပါလေ။နိဗ္ဗာန်။ဒါဖြင့်ဘုရားဘာသာဝင်တိုင်းမှာအေရောက်ဖို့ကြိုးစား။နိဗ္ဗာန်။အေးဘုရားဘာသာဝင်တို့ရဲ့တစ္ဆာတရားလို့ပြောပါလို့ဆိုရင်ဘုရားဘာသာဝင်သည်ဒါနပဲလို့လို့သီလပဲလို့လို့ဘာဝနာပဲလို့လို့ကြိုက်တဲ့အလုပ်လုပ်မှာကာယကံပဲလို့လို့ဝစီကံပဲလို့လို့မတော်ကံပဲလို့လို့နိဗ္ဗာန်ရောက်အောင်လုပ်ရအောင်။အေရောက်အောင်လုပ်ရအောင်။နိဗ္ဗာန်။အဲ့ဒါဘဝတစ္ဆာသောတော်တို့ဘဝရဲ့အနှစ်သာရဗုဒ္ဓဘာသာဆိုတယောက်ရဲ့ဘဝသည်ပါလေတိဖို့လိုပါလေအဲ့တော့တဏ္ဍန်သားရေသမီးရေစီးပွားရေနိုင်ငံရေလူမှုရေကိစ္စနောက်နဲ့အချိန်ကုန်မနေကြမနဲ့ဘဝတစ္ဆာချပြီးတော့ငါတို့ဒီဘဝဘာဖြစ်ဘာလို့ဖို့လူဖြစ်လာတာလဲလို့မေးရင်ဗုဒ္ဓဘာသာဝင်ဖြစ်ကိုယ်ွယ်ွယ်ရပြီဆိုကြတဲ့ကတဏ္ဍယာဝတ်ကချုပ်ဖို့လူဖြစ်လာတယ်အဲ့တော့ဗုဒ္ဓဘာသာဝင်တိုင်းရဲ့လုပ်ငန်းတာဝန်ဒီတစ္ဆာ၄ပါးတိဖို့ဗုဒ္ဓဘာသာဝင်တိုင်းဒီတစ္ဆာတရားဒီနိဗ္ဗာန်ရောက်ဖို့တန်တရားဝုကပြုတ်ဖို့ဟုတ်ကဲ့လားအဲ့တော့ဒီတရား၄လုံးကိုဒီနေ့ဦးစင်းကတန်ခါတော်ရှင်သူမြတ်များရဲ့ချမ်းမာရေးနဲ့တော့ပင်မနောင်းနေပါဘူးငြိမ်းရတယ်အချင်းချင်းပြီးတော့တစ္ဆာမှာလောကတစ္ဆာဘဝတစ္ဆာနောက်အဲ့ဒီတစ္ဆာနဲ့နောက်ကပညာရှင်တွဲပြီးတော့လုံလဝိညာဉ်နဲ့စာကစွန့်လွတ်တဲ့နဲ့ဓာဘအာယုကပုံတွေကိုအချိန်အခါအားလျော်စွာစွန့်လွတ်ပြီးတော့မိမိတို့လူရပန်းတိုင်ရောက်အောင်ကြိုးစားနိုင်ဖို့ဒီတရားလေးလုံးရဲ့အနတ္တိတွေကိုလည်းဒီချက်ဒီလက်နဲ့ဆိုင်ဆိုင်ထိုးထိုးထွန်းထွန်းပိုင်ပိုင်နဲ့သိအောင်ဆက်လက်ပြီးကြိုးစားကြဖို့သိတတ်ဖို့ရှိတဲ့တရားလေးလုံးဒီတရားလေးလုံးကိုဦးစင်းကပေးခြင်းလုံးလုံးကိုဒီခန္ဓာမှာတာဝန်ယူခဲ့တာဦးစင်းကဆရာတော်ကြီးတွေရှိမှတရားဟောမှအမှန်တမ်းဝတ်မှကြောက်ပါတယ်အဲသို့တော့ဆရာတော်ဘုရားကြီးများရဲ့ခွင့်ပြုရဲ့နော်ဒီကကျေးဇူးရှင်ဆရာသမားများရဲ့ခွင့်ပြုရဲ့ဒီနေ့ဒီတရားကိုဟောကြားခွင့်ရတဲ့အတွက်ဆရာတော်သမားဆရာတော်တန်ခါတော်ရှင်သူမြတ်ပေါ့ကိုလည်းဘုရားတွေကယုံကြည်စွာဥက္ခတ်ပြီးတော့ကျေးဇူးတင်ကြောင်းချက်ထားအပ်ပါတယ်ဗျာအဲ့တော့တို့တကဓမ္မအားလုံးကဒီနေ့တရားလေးလုံးမှတ်ဖြစ်အောင်မှတ်သွားပေးပါတရားလေးလုံးကဘာနေလဲသစ္စာပညာဘောဓသာမြတ်စွာဘုရားကယတအခြင်းသူသည်အပ္ပန္တရိအခြင်းသူဤခန္ဓာကိုယ်တွင်၌စတုရောအဲ့ဒီသစ္စာပညာလုံးသာစာကဆိုတဲ့တရားလေးပါဒီကျေးဇူးတရားတို့သည်တန်တိအင်္ဂံရှိခဲ့ပေဆိုရင်တဲ့တော့ထိုတရားလေးပါရှိတော်သူသည်ဒိဋ္ဌံယံသူကိုအတိဝတ္တိလွန်မြောက်နိုင်ဘဝတန်တရားကကြာရောက်နေတဲ့ယံဆွဲမန္တမယเนาะအန္တရေမန္တမယကလုံးရောက်ပြီးတော့သံဃာအဆုံးမြတ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အရေးဒီနေ့မန္တလေးသက္ကတော်အကြောင်းသူအကြောင်းသားဆရာဆရာမများအားလုံးတစ္ဆာဓမ္မပညာဓမ္မလုံးသာဓမ္မစာကဓမ္မတရားလေးလုံးဖြင့်ပြည့်စုံအောင်ဖြည့်ဖြည့်၍မြတ်ဖို့နိဗ္ဗာန်တိုင်အောင်ရှောင်လန်းနိုင်ကြပါစေကုန်သတည်းရှင်ဘုရားရှင်ဘုရားတပည့်တော်တပည့်တော်မတို့သည်မန္တလေးသက္ကတို့၌ပညာရည်တို့တောက်ဆိုကြ၍လောကကိုရင်ဆိုင်ဖြတ်သန်းလျှောက်လန်းခဲ့ကြသောကျောင်းသူကျောင်းသားများ၏ပေါင်းစုဒါနပေါင်းစုဒါနကောင်းမွန်မင်္ဂလာဖြင့်နိုင်ငံတော်ပရိယတိသက္ကတုမန္တလေး၌ပညာရည်တို့ပေါင်းစုတော်မူကြကုန်သောဆရာတော်တန်ခါတော်အရှင်သူမြတ်အပေါင်းတို့အားဥထေထာ၍ဝါစုသင်္ကန်လူဝဲဝတ္ထုနဝကမ္မအစုစုတို့ကိုဆက်ကလူရန်ခြင်းပရိယတိ
သာသနာတတ္တူကြီးဤသာသနာတတ္တူကြီးပရိသာပင်အဖြစ်ပရိသာပင်အဖြစ်နဝကမ္မနဝကမ္မအနာမတ္တအနာမတ္တဝိတုတို့ကိုဝိတုတို့ကိုစိုက်ထူစိုက်ထူလူတန်းချင်းလူတန်းချင်းသေပရိသမီးထောက်ပန်းထောက်ပန်းလူရန်ချင်းအစာရှိသောအစာရှိသောပစ္စယဒါနာပစ္စယဒါနာဓမ္မဒါနာဓမ္မဒါနာဒါနာကုသိုလ်ဒါနာကုသိုလ်သောတိယသောသောတိယသောသရဏဂုံသရဏဂုံ၃ပါးနှင့်တကား၃ပါးနှင့်တကားသီလကုသိုလ်သီလကုသိုလ်တရားဘာဝနာတရားဘာဝနာနာယူမတ္တနာယူမတ္တဝါမြာကြရသောဝါမြာကြရภาวนากุตุภาวนากุตุกามุอสุสุโรติกามุอสุสุโรติทุกขะกะเตทุกขะกะเตกิญญามังกิญญามังญะนิพพานโกญะนิพพานโกยะยายะจังยะยายะจังเมญญังภูญญังเมญญังภูญญังโพธิญญังอิโพธิญญังอิตถะอัปปะตถะอัปปะจิปปาสีตาจิปปาสีตาอะชินเยตุพะยาဤကောင်းမှုဤကောင်းမှုအစုစုတို့ဤအဖို့ပါကကိုအဖို့ပါကကိုအထူးအားဖြင့်မိခင်ဖခင်မိခင်ဖခင်ကျေးဇူးရှင်တို့အား၎င်းကျေးဇူးရှင်တို့အား၎င်းဆရာသခင်ဆရာသခင်ကျေးဇူးရှင်တို့အား၎င်းကျေးဇူးရှင်တို့အား၎င်းဤကြောင့်တိုက်တော်အတွင်းသရဉ္စုံသံပြောတော်မူကြကုန်သောရှိသံတိုင်းတော်ရှိသီရိသောဏသီရိသောဏကျောင်းသောအသီးသီသောဏကျောင်းသောအသီးသီသောဏဓမ္မပိမှန်သောဏဓမ္မပိမှန်သောဏကျောင်းဝန်သောဏကျောင်းဝန်သောဏနမျက်၎င်းနမျက်၎င်းနာပေါင်းတို့အား၎င်းနာပေါင်းတို့အား၎င်းအန္တလေးသက္ကတော်ဤအန္တလေးသက္ကတော်ဤဘဝတပါဘဝတပါဝေနောအနိစ္စရောက်ပြီးကြသောเสียมาเสียมาเจ้าดูเจ้าตาอะบองดูอาละกาตะบี้ยอดูอีตะบี้ยอดูอีก้าวหมู่อโพโกก้าวหมู่อโพโกยอเล่นดองดาสร้างซาลิเยสีดอสร้างซาลิเยสีดอบวะอัสสะเสบวะอัสสะเสตอสะเพญะดอสะเพญะดอโอหังบวาหาโอหังบวาวีหังพะหาပေါင်းတို့နေရှင်တို့နေရှင်ပါဘုရားနေရှိဘဝနေရှိဘဝကိုဇောင်းနဲ့ကိုဇောင်းနဲ့အိဇောင်းနဲ့အိဇောင်းနဲ့ရက်ွယ်ဆောင်နဲ့ရက်ွယ်ဆောင်နဲ့ယူနေဆောင်နဲ့ယူနေဆောင်နဲ့နိုင်ငံဆောင်နဲ့နိုင်ငံဆောင်နဲ့ကဘာဆောင်နဲ့ကဘာဆောင်နဲ့ဒေါ်ဆောင်နဲ့ဒေါ်ဆောင်နဲ့တောင်ဆောင်နဲ့တောင်ဆောင်နဲ့မြစ်ဆောင်နဲ့မြစ်ဆောင်နဲ့ပင်လယ်သမုဒ္ဒရာဆောင်နဲ့ဤနတ္တာဤနတ္တာလနတ္တာလနတ္တာဘူနတ္တာဘူနတ္တာဤနတ္တာဤနတ္တာဘုံမဇုဘုံမဇုရုတ်ထဇုရုတ်ထဇုအတ္တဇုအတ္တဇုသမာဓိဝါသမာဓိဝါနမျက်နကောနမျက်နကောနဘောင်းတို့အား၎င်းနဘောင်းတို့အား၎င်းသာသနာတော်အားသာသနာတော်အားဆောင်းလျှောက်ကုန်သောဆောင်းလျှောက်ကုန်သောအရိယဉာဏ်ဝင်သန္တာတော်အရှင်သူမြတ်များနှင့်တကားလူနတ်များစွာသတ္တဝါတို့အား၎င်းနတ်တို့သနေတရားမေငရဲတို့သနေယမမေရေမြေသနေဣရှင်ပင်အပေါင်းတို့နေသတုလောကပါဠိနမေကြီးလေးပါတို့အားအစထား၍32ဘုံကျင်းလေကုန်သောဒုက္ခိတာဒုက္ခိတာသတ္တဝါပေါင်းတို့အားကုသိုလ်အမြတ်ဒေဝိင္ခပါတို့ဤဒေဝိင္ခတို့
တို့သတ္တဝါကောင်းတို့သည်တရားသမီးတော်တို့နှင့်ကောင်းမှုအဖို့ကိုအမြရာကြ၍ကိုယ်စိတ်နှဖျားဉာဏ်မာဉာဏ်သာစွာနှင့်တစ္ဆာဉာဏ်အလင်းဖွင့်လင်းပါစေကုန်တည်းကုသိုလ်အမြယူတော်မူချစ်ချင်းတဲ့တော့သစ္စာပညာလုံးလာစာကတရား၄ပါးကိုအစဉ်တိုးဝါအောင်ကျိုးစွာရေဗုဒ္ဓသာသနာတော်ဝင်တို့ပြီးပြီးမက်ဆိုင်ဖို့ဝင်နိဗ္ဗာန်မြင်နိုင်သူများဖြစ်ကြပါသည်ခေကောင်းပါပြီခန္ဓာကိုယ်ကိုယ်စီရပဲပြုသိမ့်ပါမယ်ကျေးဇူးရှင်ဆရာတော်သံဃာတော်ရှင်သူမြတ်ဘုရားအရှင်သူမြတ်ဘုန်းတော်ဘုရားသာသနာတော်ကတရားကအကောင်းဆုံးလို့နေတကွသာသနာကိုချီးမြှင့်ထောက်ပံ့ကြမှုသောတပိဒါယကန္တကာမပေါင်းတို့အားချီးမြှင့်ထောက်ပံ့သောမေတ္တာတုံ့နှင့်ဝိညာဏရှိထား၍ဗုဒ္ဓသာသနာရှိတဲ့တိတ္တုသုံးချီကျွပွား၍ခန္ဓာအားပိတ်သိမ်းသောမူကြပါမည်အကြောင်းဘုရားသခင်တော်ခြေတော်သို့ဥခိုက်တောင်းပန်လျှောက်ထားအပ်ပါသည်တတော်ရှိဆရာတော်တန်ခါတော်အရှင်သူမြတ်ပေါင်းတို့ဘုရားဘုရားသာသနာစီရန်ဣတ္တုဘုရားသာသနာစီရန်ဣတ္တုဘုရားသာသနာစီရန်ဆရာတော်တန်ခါတော်ရှင်သူမြတ်တို့ဟာနေစွန်းစက္ကတ်ချင်းအစီအစဉ်ဖြစ်ပါလေရှင်ဗျာ။သို့ပါ၍စက္ကတ်လူချင်းဖွဲ့ဝင်များနှင့်ကျောင်းသားတို့များမှဇောဝဲပြင်ဆင်ခြင်းများပြုလုပ်ပြီးပါယံယင်းဤချစ်ခင်စွာဖြစ်ပေါ်ပန်းကြားရပါလေရှင်။အမဗျာ၊အမဗျာ။စာချစာတင်ဆရာတော်တန်ခါတော်ရှင်သူမြတ်တို့ဟာဝါစုသင်္ကန်းစက္ကတ်ချင်းအစီအစဉ်ဖြစ်ပါလေရှင်ဗျာ။သို့ပါ၍သူရှင်များဖြစ်ကြသောမန္တလေးတက္ကသိုလ်ကျောင်းသူကျောင်းသားများကသဟာတိကဒါနမြတ်စွာလူတိုင်းနိုင်ပါယံဘာကုဝါစုသင်္ကန်းများကိုပိုင်ဆောင်ပြီးဓမ္မယုံမြင့်မြတ်မှာနေရာယူနားယူပေးကြပါယံဘုန်းကြီးဝါမြတ်စွာပန်ကြားရပါလိမ့်ရှင်ကုသိုလ်ရှင်များရှင်သဟာတိကဒါနမြတ်စွာဓမ္မယုံမြင့်မြတ်မှာနေရာယူပေးပါယံအထူးမြတ်တရားကံပန်ကြားရပါလိမ့်ရှင်